အဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကအေယာရီတိုင်းဒေသကြီးလွှတ်တော်ကိုကိုယ်စားလှယ်တွင်နှက်ပတ်သက်ပြီးအကြောင်းကြားစာနှစ်ဆောင်ပေးပို့ထားပါတယ်။တော်စင်မျိုးကသတင်းပေးပို့ထားပါတယ်ရှင်။ အဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကအေယာရီတိုင်းဒေသကြီးလွှတ်တော်ကိုကိုယ်စားလှယ်တွင်နှက်ပတ်သက်ပြီးအကြောင်းကြားစာနှစ်ဆောင်ပေးပို့ထားတယ်လို့မေလ23ရက်နေ့ကကျင်းပတဲ့အေယာရီတိုင်းဒေသကြီးလွှတ်တော်အစည်းအဝေးအဖွဲ့မိန်ကွန်းမှာအေယာရီတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌဦးအောင်ကျော်ခိုင်ကပြောကြားခဲ့တာပါ။ဒီနေ့ကျွန်တော်တို့ပြောတဲ့ဒီရက်နေ့ကျွန်တော်တို့ရဲ့ကာလမှာ
这个叫什么名字？咱这的比，那一家个，超过个，这个长了半年一个，这个时间拉长去了。တိုင်းကြားစာနှစ်ဆောင်မှာအလုံးတည်ထားပြီးဖြစ်တဲ့အိမ်မဲမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးအောင်ကျော်မြိုင်ရဲ့ငွေကျပ်သိန်းတရာအလွဲသုံးစားလုတ်တယ်ဆိုတဲ့ကိစ္စပါဝင်ပြီးနှစ်ခုစလုံးကအဂရိလိုက်စားမှုနဲ့မဆိုင်တဲ့အတွက်လွှတ်တော်ကိုလွှဲပြောင်းခဲ့တာလို့လွှတ်တော်ဥက္ကဋ္ဌဦးအောင်ကျော်ခိုင်ကပြောပါတယ်။နောက်တစ်ခုကဒီနာမည်ကျွန်တော်ပြောလို့မဖြစ်ဘူး။ဒါဆိုသူတို့အပါဝင်ကျွန်တော်တိုင်းလွှတ်တော်ကိုဆိုတဲ့သူအပါဝင်အမျိုးသားလွှတ်တော်ဆိုပြီးလွှတ်တော်တို့ကပုဂ္ဂိုလ်တွေပါဟိုတိတ်တဆောင်ညဟိုတိတ်တဆောင်ရံမွေဟိုဒီလိုတွေ300နှစ်တိုင်းပြီးတဲ့တိတ်တဆောင်အဲ့ဒီဟာမှာຢာခိုင်တော့နည်းနည်းပါအဲ့ဒီဟာဟိုဒီနံခံရတဲ့အဖွဲ့ရတယ်ဒီတရားဝင်ပေးထားတဲ့ຢာခိုင်တော့ဒီထဲကနေပြီးတော့ဒီတိတ်ဆယ်ကမ်းလောက်ပေါ့အဲ့ဒါတွေကိုသူတို့ကိုလွှဲတုံးလာလို့တယ်တန်မရဖြစ်ပြီးတိုင်တာတိုင်တဲ့အတွက်ဟိုကလည်းဒါလည်းအဲ့ဒီလိုက်စားမှုနဲ့မပတ်သက်ဘူးဆိုတဲ့ဘောကျွန်တော်ရှိလာတော့ကျွန်တော်တို့အဲ့ဒီပြန်ဆက်ရမယ်အမှုသားကတူပါတယ်လွှတ်တော်ကိုယ်စားလှယ်ရေးအနေနဲ့ပုံပြီးတည်တည်ကြီးစွာထားဖို့နဲ့လုပ်ငန်းတာဝန်တွေကိုဆောင်ရွက်ရမှာအဆင်ပြေချောမွေ့စွာအန်ချက်ညီညီဆောင်ရွက်ဖို့လဲလွှတ်တော်ဥက္ကဋ္ဌကမှာကြားခဲ့ပါတယ်ကျွန်တော်သောစင်မျိုးပါခင်ဗျာတည်တည်ကြီးစွာ